Pues esa va, ¿no? ¿Cómo va, no? ဒီကတော့လုပ်ပွဲတွေဘာကြောင့်များလာလဲဆိုတော့ရှင်လောက်ကဟိုစီးပွားရေးသမားတွေဝင်လာတယ်ခြေပေါ်ကြီးတွေများလာလို့မဟုတ်ဘူး။ကစားသမားတွေကလည်းလားနေကြမှာမလို့ဘောလုံးသမားတွေကလပ်တက်တယ်တောင်းကစားလုပ်တယ်ဒါဘောလုံးသမားတွေတောင်းလုပ်တယ်။ဒါပေမဲ့လို့ဟေးဆေးဝါးရယ်နော်။ဝါအောင်မတူပါဘူးနော်။ဝေးကြီးတွေနဲ့အကြက်ကင်တာတွေပါလေဖြစ်လာတဲ့အခါကစားသမားတွေကမလုံးပါနဲ့နဲ့ခါရှိ။ဒါမျိုးလေးတွ
刘伯江那边，刘伯江那边啊，刘伯江，刘伯江那边。啊，你。玩我啥没听吗？玩我宝贝。多少钟？哎呦老人包庇，哎，不能买到的。碰他们撞，明天不能。好多的，好的，一样东西。这个部队的没搞呀，啷个？来，来，西亚来哟。啊，都没来过北的，碰他们兵过来了。跟那都说碰他们的来送俺的毛病，然后不把我们这些伢子给们送了吗？妈妈你的朋友把他捋遍，我朋友把他捋遍。玩奥巴呗。有啊呀，有呀，玩好吧呗，玩好吧，呀呀，张哥，这衣服，张哥，哎，等我半个月嘞，等我半个月嘞，坐着，坐着，那不小了，那坐的，马上干那么久，你搞那么多工作，他帮他们留钱了不？不是那个呢，他搞那个留下的，没留呢，然后把皮包里头来个。他帮咱们留钱了，快点的，人多呢。这里有零下的地下了，多呢呀，多呢呀，你也没去着了。没弄了，这些不多忙呢。住嘛，那嘛住嘛，比完了，咱都各种的，找啊，别那里的东东，哪位是快点，不办快点，喜欢的，那电话呗。电话，找哪都收哪了，没电话卡了，懂？兄弟，我们去玩啥去？明天能不能兄弟？咋不？啊，这容易挂，好难。好的，好的，别的马快了，谁走了？给老马也谁走了？鬼马也谁没走？别的马快，好了。刚的话啊，主管嘛呗，主管嘛。主管嘛，喏，我把钱转来来西吧嘞。这里边干几？玩赌吧。玩赌啊。三线阿里去的，三线阿里。这三线阿里的，阿龙里龙的。加不啦？加不？阿里也巴里呀，阿里里里了。这哪块不啦？加不？阿里嘛呀？冇得咯，今年也来。今年也，你嘛也玩，咱们都有，也冇得。也来。你嘛过年也来。对吧？阿刚冇必要，两个冇必要，多多点点留着，两个家玩。也就。哎呀，两个不留留阿们嘞，你讲你也不。我都冇过呢。
မော်လေးဘယ်လိုလုပ်ရမလဲလို့ဟုတ်ပြီနော်ပို့လို့ပေးတာချင်းရပါရဲ့ပို့နေလို့ပို့နေလို့ပြီးမှပို့နေလို့ကဲဆက်ကြည့်တော့ချောင်းတော့နေပြီမယ်နော်ဟုတ်ပြီအဲ့လက်စော့အာကံပေါ့ရရရလို့ဘေးရည်ရည်ရောင်းနေတာပဲဒီလောက်နဲ့ပြောင်းနေတာပဲဆိုတော့မင်းတို့ကတော့မင်းတို့ကောင်တွေကတော့ဟိုကဂရုတွေထဲမှာဘေးကြီးတွေမလောင်းဘူးစော်လုံးစော်ဒါမှမဟုတ်မင်းတို့က30ဘူး3ကောင်နဲ့နေတာ3 1ဖြစ်သွားပြီဗျာနော်ပြမင်းက3ဘက်ကနော်ဟိုကောင်ကျွန်တော်တော်စင်ကျွန်တော်တော်စင်ဟိုကောင်လည်းတော်စင်ပဲကျောင်းသားကျောင်းသားပုံနေပါလေကျောင်းသားပုံနေတာကျောင်းသားကျွန်တော်တော်စင်ကြည့်ကြည့်လို့ပါတော့အချင်းဝဲတော့လာကျွန်တော်တော်စင်ကျွန်တော် DJ တော်စင်ပဲဗျာ13 ပါ13ရှိသွားပြီဗျာရေဘိုးကြီးရေဒေါ်လေးနဲ့ခရေလေးနဲ့ဗာ18ပဲ18ဗာ18ထိုက်ယူလာတာပြူဝဲဗျာဒေါ်လေးနောက်တလီနဲ့ဗျာတလီဝဲရတယ်ဟုတ်ပြီရိုက်ရိုက်ဟောမင်းမင်းဗျာတလီဝဲတလီပြောပါတလီရိုက်ချိုးကြီးတလီခရေလေးနဲ့တလီငါတလီငါတလီလီဝဲငါကြည့်လိုက်ဗျာချိုးကြီးငါပြည့်ရည်ချိုးကြီးအာလုံးမချိုးကြီးထိုက်တော့ဗျာအဲ့ဒါဒီတော့အာဒီဟမ်ဘူးရောက်လာတလီဝဲလေတလီဝဲရှိတယ်ဘယ်ဘက်ကလဲဒီဒီမလေးအိမ်မလေးတော့ကြည့်လိုက်ပါရပြီ။ဟုတ်ရောတော့ကြည့်လို့မကြည့်တော့မင်းမရဘူး။ဆက်ဆက်ဒုက္ခရမှာဆိုတော့ဆက်ရှင်းတော့တယ်။တော့တယ်ဆက်ရှင်းရှိတယ်ရောမလား။မရဘူး။ဘာမှမလုပ်မယုံရတော့ပါ။ပိုက်ကနေဟောပါလေမော်ဟောရတယ်မင်းတို့ကနေ။ဟုတ်ကဲ့။ကိုကြီး။တော့တယ်ဆက်ရှင်းရှိတယ်ရောမလား။တောင်းလေတောင်းလေရပြီရေမင်းစားကိုရေရမင်းစားရှာတောင်းလေကောင်းလေမော်တလီရပြီနော်ကောင်းလေမော်။โอเคပြန်ပြေးပါ။တလီတလီတလီရ။ဘိုးရငါတလီ။ဟုတ်ကဲ့ပါလေလေလေဟုတ်ကဲ့ပါလေလေလေအာသာတော်လေးကိုမေတ္တာလေးလေးနာနာတော်တော်လေးလေးအေးရရဒီနေ့ကေပေးတယ်မှာ3000ရောရေးကောင်းလေမ3000ကိုကေပေးတယ်မှာ3000အဲကောင်းလေမရပြီနော်အမကသရီးဝမ်ကောင်းလေမအတော်စင်ဘက်ကအသိင်းရပြီတို့ကဘာဖြစ်လဲရေးခေါ်ကြပြီးတော့ရေးရေးရှောင်းမင်းတို့ဒီနေ့လည်းဒီနေ့တော့ဒီမှာဖေးနေရပြီတော့ဘာမှမလုပ်ဘူးကောင်တော့မေတို့ကမိမကတိတ်မပွားပြန်လို့မရဘူးကောင်လေမ31 31မှာကောင်လေမအပေါ်ချင်းနဲ့ရလာတော့တလီโอเคပြန်ပြန်ပါယူမယ်ဆိုရင်တရားစိုးလို့အာသာတို့ကိုဆက်လိုက်ပါရဲထဲအောင်လို့နော်ဒီကရဲထဲမလွင့်တော့အာတောင်းလာတဲ့ဘက်ကလည်း18ပေးရင်စွဲနေတယ်တော့တောင်းနေရောတဆိုင်ရပေးနေမှာကိုမောင်ယူကြပါကြိုက်ရလောက်မကြိုက်မလောက်နဲ့ဒီဘောင်လုံွဲဆော့ဆော့မလုံွဲဆော့ဆော့ဒီဘောင်ဆရာမလို့ဒီရင်ဆရာကြီးလောက်ချင်တယ်ဆိုရင်တော့ဘေးကြီးတွေမလောင်းကြဘူးမင်းတို့ line မှာရန်နှလီရေနှလီရေနှလီရေငါးလီဘောင်ငါးလီငါးလီပြောပါမင်းတို့မောင်မနော်တဆိုင်ချင်းတဲ့3ဘောင်တဆိုင်ချင်းတဲ့ကိုကျောင်းသားတို့ကလည်းဆွဲဆော့ယူပေးတယ်ဗျကျောင်းသားဒီဘွဲပြီးရင်တော့သူကားအောင်လာဖို့ပေါင်မလားတော့မသိဘူးပေါ့နော်ကျောင်းသားကတော့ရပြီနော်ဘိုးကြီးကျွန်တော်ငါးလီပြောင်းနော်အဲငါးတလီနော်ဘိုးကြီးဘိုးကြီးကျွန်တော်ငါးလီနော်မင်းငါးလီရပါတယ်ဒီလေးလားငါးသိန်းလေငါးတလီကသိန်းတရာလေဟာသိန်းတရာဖြစ်တယ်လေဒါပဲဗော3ဘွဲပါနော်ဒီမင်းရောမင်းရောယူမလာဘူးအရင်မေးလိုက်ရောဘိုးကြီးကျွန်တော်ငါးလီနော်ကျွန်တော်ငါးလီနော်ရေးတာအောင်ဒါထဲမှာပါတယ်ဒါထဲမှာပါတယ်អော်လားတယ်စိုက်နိုင်ဦးနေရဲလက်စွပ်ကိုပြောင်းသွားလားဟုတ်တယ်နေရဲလက်စွပ်ကိုပြောင်းသွားပြီအော်မလေးလည်းမရှိတော့ချင်းကလာငါးလောင်းငါးလောင်းကလည်းလက်စွပ်ကစကြောက်နေကြပါဘာချင်းကလာပပကွင်းကိုလောင်းခွေတာကလေးလေးရဲလိုက်တာငါခွေကြရဲဖိုက်လိုက်တယ်တော့ကြည့်ကောင်းပါလေလက်စွပ်ရှာဒီဘက်ကျောင်းသားတို့ကညာတညာလုံးမိတ်ဖြစ်နေတိုင်မင်ပြီးတော့ဘယ်လိုနိုင်ရမလဲဆိုတော့ပြီးတော့ကစားွက်ကိုသူတို့အကုန်လုံးတိုင်မင်နေကြတာညာလုံးမိတ်ကြီးကအေးအေးပြတ်ထားတယ်ကြောင်းသားတို့ညာသူတို့ဟိုပါဘောနော်စီလိုနာဟိုတယ်မှာသွားပြီးတော့တဲပြီးတော့1 3ပါနော်1 3မင်းတင်ရလာနေရဟာ sorry လာအဖွားကြီးပါချင်းပါဒါပဲဗော3 1ပါနော်အားလေးဖုန်းကြီးဖုန်းနံပါတ်ပြောပါရေးမယ်ချီပေါ်သေးကိုကောင်းရင်နော်ဖုန်းကြီးဖုန်းနံပါတ်ပြောပါတဲ့ကိုမင်းဖုန်းနံပါတ်လားကိုမင်းဖုန်းနံပါတ်လားဘယ်သူလဲပတ်သက်လဲပြောလဲကိုမင်းဖုန်းကြီးဟာအလကအဲ့ဒါသူတောင်တနေ့တထောင်မသုံးနိုင်ဘူးမင်းတော့ပါအတာကိတာမှာဟိုကလောက်တာပြောတော့ဘောစီတဲ့တနေ့တထောင်တော့မသုံးနိုင်ဘူးငါးကောင်မလေးကောင်ကတနေ့ကို9000ကောင်တသိန်းတာတစ်စက္ကန့်ကိုပေးသုံးတယ်အာမင်38ရှိသေးတယ်38ရှိသေးတယ်စိတ်ပါပြောပါစိတ်ပါပြောပါဒါပဲလို့တော်တယ်ဝမ်းသီးပါဝမ်းသီးဆောင်းချိန်မောင်းကျာနေပြီပါဘုမေအကျွေးလောင်းလို့ရလားအကျွေးလောင်းရင်ရဲတဲ့အောင်ဒီမှာလောင်းပါနော်ရဲတော့အကျွေးရမ်းပေးတာလောကတစ်ဆယ်ရှစ်ပြန်ဝမ်းသီးဖြစ်ခေါ်ပေးမယ်လေကိုယ်ကခေါ်လာတယ်ကိုယ်ကခေါ်လာတယ်
ဒီဘက်မှာနော်ကိုလောင်းတဲ့ဘက်ကနိုင်နေတာပဲကျွချင်းမုံချင်းမရှိဘူးကျွန်တော်တို့လောင်းတဲ့ဘက်ကနိုင်နေကျွန်တော်တော်စင်ဘက်ကလောင်းထားတယ်တော်စင်ဘက်ပဲနိုင်နေတယ်မြန်မာတို့ကတော့ဟင်ဟုတ်တယ်ဘယ်လိုလဲဘာလေးလုပ်တယ်ဆရာအာကိုမေးရယ်ကိုမေးရယ်ဒုက္ခပြေကြည်နေတဲ့ဟာကျွန်တော်ကေဘရော့ရိုက်တော့မှာကေဘရော့ဟာမိပါပြီဟုတ်လားနံပါတ်အသေးနဲ့နံပါတ်အသေးနဲ့တော့ဝင်လာတော့တွေ့တယ်ဒီလိုအပိုင်လုံးကြီးရဲစာချက်ပါဟုတ်လားနောက်တယ်ဘာမှမလာဘူး3ဝမ်းပါနော်3ဝမ်းပါကျောင်းသားဒီဘက်ကိုအကလက်စွပ်တွေ့ပြီလားတဲ့တွေ့တော့ပြီနော်ဒီဘက်အပိုင်လုံးကြီးညာကေသွားလိုက်ပါလေဟိုမကေဘရော့ရဲ့လို့မနေ့ကကြော်ကြတာပဲဟာဆက်တော့ကေဘရော့လေးအဲ့လေမင်းတို့ပဲမင်းများရေးရပြီကေဘရော့လို့ဘလို့ကြီးမလို့ဟောမင်းကြီးတဲ့ဆရာလည်းပြန်ဖတ်ကြောကေဘရော့လို့ရေးတယ်အော်ကျူးကျော်ကျူးကျော်လည်းကေဘရော့ဆိုရေးတာပြီကျွန်တော်မနေ့ကကေဘရော့ရဲ့မြေဆိုရေးတာပြီဟောမူးရောက်ပြောင်းတယ်မြတ်ဟိုရဘူးလေကေဘရော့မိမကျတော့မမနဲ့တော်ကြအချစ်ဆုံးတယ်အာဘေဘီတဲ့ဘေဘီအချစ်ဆုံးတယ်ဟာရင်းချင်းမလို့ရုံနဲ့တကားကြီးဟုတ်လားမလားဟောကေဘရော့တဲ့မြတ်ကြီးတာပြီဟာမိရမှာအမေကြောင်းတော့အဲ့ကကြီးတယ်နော်31 38ရှိသေးတယ်တော်တယ်ပဲ31မှာ31မှာတကယ်တကယ်ပြင်ဟာကြီးပြင်မယ်ခင်ဗျာတောင်းတာပဲကတကယ်ပြင်ပြင်မယ်အာကိုမင်းကလာကာဒီလည်းပါကိုမင်းရယ်ကိုမင်းရယ်ကျွန်တော်ပြန်လွားရယ်ကျွန်တော်တက်အလုံးမလို့ကြည့်ပတ်တယ်13 service ချိန်မှာ13မှာဟုတ်ကဲ့အားပေးပါလေအားပေးပါညာတော့မူရမူရနဲ့ကျွန်တော်တို့13ပါနော်အဲ့လိုဇာတ်လေးပါနေတယ်ကျွန်တော်တို့ကတော့မှန်မှန်ကန်ကန်နေပဲဟိုကစော့တယ်ဟုတ်လေ31ပါဗျာနော်အခုချိန်ကတော့ကိုကိုကိုជីညိုလို့အားမဝသေးတော့ជីညိုကိုကိုမជីညိုနိုင်တဲ့နေ့ကတော့ကျွန်တော်တို့လောက်ွဲလေးစော့မှာပါကိုကိုជីညိုလို့အရန်ជីညိုနေဟာမိရမှာလုံးမလေး13ပါနော်ဟုတ်တယ်ကျောင်းသားကကျွန်တော်နိုင်ငံကျောင်းသားပါနော်ကေဘရော့ညာလာရောက်ရှိလို့နေပြီပါနော်ကျွန်တော်ကေဘရော့ channel မှာစတင်မယ်ဗျာအဲကျွန်တော်ပါဗျာကျွန်တော်ဟဲ့တို့ရအဲကျွန်တော်ပြန်ကျွန်တော်ကျွန်တော်ကျွန်တော်ပါ channel ရဲ့အကြောင်းလို့ပါတယ်အဲကျွန်တော်တော့ပတ်ရခြင်းလိုင်းလင်းနဲ့ပြန်တော့ဟာကောင်းလိုက်လားကွာဟာကောင်းကြည့်ရအောင်ဒုတိယမယ်အေးကောင်းသေးဝအာတော့နေခုံနာမြေကြီးကမကြောက်ရင်းနေလို့ဒုတိယဒုတိယပါနော်ဆက်ရရှိလာမင်းမင်းရရှိသလားမေးလိုက်ငါပြန်ကားတော့မှာအပိနဲ့ကိုမေးကိုကိုင်းတဲ့ပဲပြေးလိုက်တာဘာမှတစ်ဖက်ရေးပေးရမယ်ဘယ်ဘက်ဆိုရင်ပြောကိုမေးဖိမန်းချနေပြတိတ်လုံးနေတယ်နော်ဟုတ်တယ်ဆိုတော့မင်းလာတော့အိမ်မဲပေါ့မှာနော်ကျွန်တော်ဝင်ပါလေ။ကျွန်တော်စောက်ပြီးမှိုက်လို့ဖဲဝိုင်းကိုပေါ်တင်ချတယ်။မိပြီ။အေး။ဟိုကောင်လေးချီးပေါ်ဒီချီးပေါ်ဒီကိုပြောတာ။ဟာအေးစစ်။ဖဲဝိုင်းဆိုတာအယုတ်အယုတ်နဲ့ရိုက်တဲ့ဖဲဝိုင်းကို။ဒီအော်ပါ။အဲ့ဒါနဲ့ရိုက်တဲ့ဖဲဝိုင်းကို။ဒီအော်မတ်တူလို့သွားခဲ့ပြီလားနော်။ဆော့ရပါအောင်ကျွန်တော်တို့ဖဲဝိုင်းကြီးလည်းချုပ်ကြည့်တော့ပါဦးနော်။အရင်တော့မိုက်မဲခဲ့တာတွေကိုကျွန်တော်တို့ဟိုဟာ30တိတ်တော့ပြန်ပြောင်းရအောင်လို့ရှိတယ်ကွာ။90တိတ်တော့မှလူလိုက်ပါပြီ။ဖဲရိုက်တာတွေ၊ဟုန်ကြောင်တာတွေတယောက်ထဲပဲကျွန်တော်တို့ကွာကောင်မလေးဆိုရင်လည်းတယောက်တည်းပဲတကယ်ရာသက်ပံရိုးမြေကြောက်เนาะဟာရာသက်ပံเนาะနာမည်တော့ပြောเนาะအဲရာသက်ပံကိစ္စအခုရနေပြည်နေလို့အဲမန္တလေးရာသက်ပံကိစ္စမပြီးသေးဘူးเนาะခုတင်နေဟောတောင်းချောက်ကုန်ဟာမဆုံးမဆုံးပါလေမဆုံးမဆုံးပါလေတာမူလားမဆုံးမရောနေမဆုံးမရောနေအာမဆုံးမရောနေလေးလေးလေးကားတိုင်း၄ဘွယ်၄ဘွယ်ပြောရဲဆိုဘုမမကြွေးเนาะအောက်မှာ၄ဘွယ်စားတယ်အဲ့လိုပဲကွာငါလည်းကျွန်တော်လည်းမန္တလေးသွားမှာဘုံနေကိုယ့်ကိုကားရဲသွားတော့ပြန်၄၅၆တော့မဟုတ်ဘူးကားရဲစရိယောက၆တော့လုံးဟုတ်ပါပဲတော်ပါဘူးကဲဒီပါဒီမတ်တို့3ဒီနေ့ပြန်ယူမိမယ်ရနားနေအောင်ကြည့်အောင်ပါ3 over နော်တက် level level ရှိတယ်လေရလားလေရလေ6ကြီးတယ်ရှိတယ်လေဒီဘက်ကားလေခါးသက်ကတယ်3 over မတ်တို့ပါနော်မယူရီအာ38ပဲရနော်38ပဲရပြီကျောင်းသားဘက်ကတော့လာအောင်လို့ပဲလေခင်ဗျာပါလေဟုတ်တယ်လေဟာဘာဟုတ်လဲဟာလုံးမတော်တဲ့ကလူကြတာတော်စင်ကြီးပဲပုတ်တာလို့ဒီဘက်ကကြောင်းလာ3 or မတူပါနော်ဟာဟာကိုချပါလို့ခင်ဗျာဟာကိုချပါလို့လာတော့ဟာရေထဲအောင်မှာဒီကြီးပဲလို့တော့လိုက်တော့မလွင်တော့တော့ကများကောင်းလို့ပါတော့ကိုမင်းကမနတော့ဒါကကိုမင်းကလို့3 or မတ်တူပါနော်3 or မတ်တူတော့ကျောင်းသားတို့ဘက်ကနေမျိုး level ရှိနေရောကြာနော်
เดี๋ยวเอาเดี๋ยวงาต้องยาน่ะนี่เท่ๆไอ้ตรงนั้นพอดิเลเวลงาแล้วมันเลยจําไม่ได้มาเออโอ้3ตัวอีกอ่ะเนาะบาบีลูกตะโลกาโลกาบ่พอกูเลยกูจะเอาอะไรจะไปมั้ยล่ะ3ตัวอีกอ่ะเนาะบาบีลูกตะโลกาโลกาบ่พอกูเลยกูจะเอาอะไรจะไปมั้ยล่ะ3ตัวอีกอ่ะเนาะบาบีลูกตะโลกาโลกาบ่พอกูเลยกูจะเอาอะไรจะไปมั้ยล่ะ3ตัวอีกอ่ะเนาะบาบีลูกตะโลกาโลกาบ่พอกูเลยกูจะเอาอะไรจะไปมั้ยล่ะ3ตัวอีกอ่ะเนา
这样这三个这三个将他们干了。对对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 哎呀，阿哥，俺那边没，阿哥老了，俺那就那边的，完了。这对吧？喏，那个在那点。好的，早晨十点钟嘛，我拢留他话的，我们叫那五，喏，跟那。嗯。要听我讲了，要得办的。要听我讲，知道吗？要得办的。不怎么不怎么没有呢。要得办的，都那个了，没拿。啥子东西的？要得办的。不怎么没有呢。要得办，我都搞别的，以前我都搞别的，没人来都搞别的。我今天约了。是的吧那没想到了请问了下来啪啪弄弄屁哟哎呀哈哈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 这样的路啊我也会通过来现在挂没努力啊。哦啊摆拉比的。给摆拉比的摆满咱们那里摆满吗哦。这里稍微清啊这里。这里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 这里。这你咋不用用呢？你咋嘛？你没买呀？打表没了。刚刚没拿到，没拿到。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 小姐小姐没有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 没好大的要不要好大的要不要的哎这哎这哎这见你了见你了没得管你你在哪嘛喏说话呀你在哪嘛喏要得搞嘛的都要刮米呀嘛那我爱买那我来买呀都那个这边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 这把那种木桶嘛，对不对？啊，三万嘛，没那么大，等你啊，老太的，我这谁信的？对的。工作，工作。哎，谁？我电话。
ဒါပဲပေါ့ဟေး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 လောက်လားဒီဘက်နဲ့မင်းတို့တရားနှစ်သိန်းစုကြမယ်ရတရားနှစ်သိန်းတော်တယ်ဘိုးဆက်ရမှာနော်ဟုတ်တော့ရေမင်းခိုင်းလို့ပဲခေါ်တာနော်လာခဲ့မယ်မော်ချိုင်းစီဘုရားကျောင်းလိုက်ကိုမင်းမပါ၄ရောက်ပေးမှရမှာတို့လေကျောင်းလိုက်ကျောင်းလိုက်ရောက်9ပေးဆိုရင်မင်းတို့3နှစ်ပေးတယ်မင်းတို့10တဲဖို့တကယ့်လက်လုံးကို3နှစ်ပေးတယ်9ပေးဆိုရင်မန်းလေးတစ်မျိုးလုံးတော့မဟုတ်ဘူးပေါ့နော်ငသေးတို့တော့မပါဘူးပေါ့ကျောင်းထဲဒီမှာရှိနေဒီနေ့ဆော့ပေးမယ်ဒီနေ့ဆော့ပေးမယ်ငါနဲ့အာကာနဲ့ပဲဆော့ပေးမယ်ဒီနေ့ကိုမင်းတို့ဒါမှကတော့လေးခွာကြောမဟုတ်တကယ့်ဆော့ပေးမှာတယ်ဘာလို့ဆိုတာတယ်ဘာလို့ဒီပဲပြောတာဒီနေ့လာဆော့ပြီအနည်းဆုံး300ဆော့ပြီမဟုတ်6000ရင်ပြီး6000ကျွေးရင်ပြီးဟာ6000ကျွေးရ6000ကျွေးရ6000ကျွေးမှာတော့6000ကျွေးရအတွေ့ရအော် 74 74ပါနော်မ74ပါဇူးမင်းရပါငယ်ရဲ့လိုင်းနေကြတာဟုတ်လိုင်းနေကြတာဝိဒီဟေးကျော်လိုက်ကျော်လိုက်ဘောင်ဘောင်ဟေးဟေးဟေးတော်ရပါနော်တော်ရတော်ရမင်းမဟုတ်တာလေပဲရော်ရော်ပဲရော်လူကြီးတွေအဲ့ဒါတွေပြောတော့မင်းမဟုတ်တာလေကျွန်တော်ပြန်တော့ပါကျွန်တော်ကိတ်လုံးလိုက်ခွာရပြတော့ဒီဝါလာတင်းဒီဘပီဒူဒီကဘာမဲအားလုံးအားငါးပင်းနှစ်ကိုအောက်ထိုးတဲ့၃နှစ်ပြန်ပေးမယ်ကိုမင်းပါလေဟာဘူးနဲ့လေကိုမင်းပါတိုက်တဲ့လူဝင်တဲ့ဘူးနဲ့လေကျောင်းလိုက်ကငါငါးပင်းနှစ်ကငါတို့ဒီမှာ၃တော့ကမှဘောင်မဝင်ဘူးလို့ဟေ့ဟေ့ဟေ့တော်နေတော်နေဟာကိုရဟေ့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 ကလာမနေနော်ဟေ့ဟေ့ဟေ့ဝေး74ပါနော်ဝင်းနေရမဖြတ်ပါနဲ့အဲဂျီဘောဒီကောမက်ကိုလိုက်ပေးထားတဲ့ကောင်တွေကမင်းတို့ဟိုဟာအမတွေဟိုဟာပေးထားတယ်လားဟုတ်လားဖောက်ခံတယ်ဆိုတဲ့အကြောင်းပြနော်ကြော်ပွားဘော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 ဟေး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 ဘောတက်ပါပဲဒီလိုပဲဥက္ကာရုပ်ပြည်ဆောင်ရေဒီကနေ့ကဟိုယောက်ျားတွေမှာမဟုတ်တာမိန်းမတွေလည်းတော့နိုင်လို့မရဘူးမိန်းမတွေတိတ်ကြတယ်ဒီလိုပဲအဲ့လိုပဲတော်တယ်မင်းကအနူကြီးပြင်တာမင်းပဲပဲပုတ်တာလူလားကျောင်းလားတောင်းပါအရင်ကရှာတယ်တောင်းမပါဘူးနော်ဟမ်ဟဲ့ရက်နေအနူကြီးပဲအောင်ပြည့်ရမယ်လောက်ရောနေရာလိုက်ပြန်ရက်နေရက်နေနဲ့ဖြစ်သွားရောရက်နေတို့ရှိပါပဲတို့သူဆိုရင်သွားပြီးတော့မရှင်းပြနဲ့ဒီကောင်နေရှင်းပြလဲဟိုဟာနွားပလာတာကျွေးတယ်ပဲပြောနွားပလာတာကျွေးရမှာနွားအစားတတ်တယ်အာဝေဘောချီမာကြီးအဲတောင်းသားခလေးနဲ့တော်နေနဲ့တွဲပါရဲ့နော်ကေဒီအသေးကြိုက်တာဥပ္ပံကသူ့ချီမာရဲ့ကြီးလို့ဟုတ်တယ်ကျွန်တော်ရေနော်ခုနကတော့ပုံလည်းနေရပတ်တပွဲလာဟုတ်တယ်ဗျာအောင်မျိုးဝင်ရေနော်မိုက်ကြည့်သွားတယ်သောစင်မင်းကအချင်းဖြစ်နေပြီသောစင်က74ပါနော်74ပါချုပ်ကြီးပြင်ရေဒီပြောတာမှန်တယ်နော်ဒီလိုပါပဲဒီကောင်းနေနဲ့သွားပြောပါမလို့လေသူကငါတလေရလာတာတို့အယူလက်မှတ်ပေးထားတာအဲ့ဂရုကောင်နေထားတာတွေကိုဝင်ပြီးတော့ထောက်ခံတဲ့ကောင်နေအယူလက်မှတ်ပေးထားတယ်ရံကုန်ရောင်းရော်သားကြီးပို့ပေးမယ်အေးဒီမှာချုပ်ပြတယ်တို့ပြကားလို့တောက်ဖို့အချိန်ငါမေးသွားပြီမင်းမလင်ငယ်နေကွာလင်ငယ်တော့ငါနဲ့နေဟာဘာတော့သူမိမကျွန်တော်ယူမှာဒီလိုတော့ဒီပါလိေမင်းတို့ကောင်လေးကိုပြောရတာဘယ်လိုရှင်းပြမှန်းတော့ဘာမှမဖြစ်တဲ့ဟာကိုဘယ်လိုများလဲခိုင်းပါလေဆောက်ထုတ်တာတော့ချုပ်ကြည့်တို့ရင်9တလပဲနော်အဲ့59ပဲမင်းကလေးနဲ့မနိုင်ပါနဲ့ကွာမင်းကြီးတွေတိတ်ခါကြတယ်ဟုတ်တယ်ပါဒီရင်တော့ဈေးဖို့တောက်တယ်ခေါင်းလားဟာချုပ်ကြည့်ရလားအဲ့တမိတ်တော့လည်းငါဈေးဖို့လွှဲပေးထားတာခုရဒီမှာ3000လောက်ကြာပါပြီအဲ့ချုပ်ကြည့်ရပေးလိုက်တော့ဒီကွာ3000မှာဆို3000ဈေးလို့ရတယ်ချုပ်ကြည့်ပါမီးပြီးနေမီးပါရဲ့ဟောတယ်ဟဲ့ပါရဲ့ဒီမှာလေးစေရဲပါတော့မီးတယ်ဟောမှာလေးဝကောင်းပါလေးလေးမလေးရဲ့ကောင်းပါလေးတော်စင်ရဲ့ကောင်းပါလေးဒီမှာရဲ့ဟာဟာဟေးဟေးဟော7 4 4 7ပါเนาะကျွန်တော်အေးသေးမရှာသေးဘူးသူသိညာရဲ့ကျွန်တော်တို့ဆိုရင်အဲ့ဒီသွားပြောမရှင်းပြနေနဲ့အာကိုမင်းပါ4ရောက်ပေးတယ်ငါပဲနှစ်ကိုရောက်ဘူးလေဘူးလေကျောင်းနဲ့ကျောင်းနဲ့အေးအောင်
အခုချိန်လိုက်မင်းနဲ့ငါပဲစစ်တက်ကလလုံးပြီးမှာဆယ်လေးဖို့တက်ကလလုံးပြီးမှာအများဆုံးတိတ်တရာစော့ပြီးမိလိုက်လေးရှိတယ်နော်အဲ့ဒါကိုရောက်လာမယ်ဒုက္ခရောက်အောင်မယ်3နာရီစော့ပြီးမယ်လေနာရီခွက်တွေနာရီခွက်တွေရောက်လာဟုတ်3နာရီကြီးစော့ပြီးမယ်ဆိုကြီးဆိုကြီးတကယ်ကြီးခုခုလို့လေကွာဟုတ်တယ်ကျောင်းသားမျိုးသမီးကအားမလို့အားမရသူကအများနဲ့လိုက်အားပေး47မှာနော်ဒါရမ်းချစ်တယ်မြန်မာပြည်မှာတရလောက်ချစ်တယ်အတွေ့တကယ်ပြောတာဟိုးအရင်ကဘုရားရှင်လက်ထဲတည်းကမရှိဘူးနော်တရလောက်ချစ်တယ်ဟိုပါတကယ်ကိုချစ်စစ်နဲ့ချစ်တယ်မျိုးတွေအော်နောက်လည်းရှိလာမှာမဟုတ်ဘူး74ပါ74ပါနော်ဟုတ်တယ်တသိန်းလေးတော့ရေငုပ်သွားပါပြီမြန်မာလေးဘယ်လိုပြောပြီးတော့နော်ဟုတ်ရောက်ဒီမှာလေးရှိတယ်တော့ရှိတယ်နော်ကောင်းမလေးကထားတာပဲလေကိုကြီးကဒါမှတယောက်တယောက်ထားနေတဲ့ချိန်နောက်တယောက်မထားဘူးဟိုးတော်သေးလားဘွားအိတ်မရောက်သေးဘူးလို့တွေ့လားလာလာလို့လာလို့ဒီမလေးရေးတိတိတော့ပြောပြရရင်တော့မပြောပါနဲ့ကျော်သူသေးသွားမပြောနဲ့သူတို့ပြောတယ်ပဲအဲ့လိုပဲထားလိုက်နော်သူတို့ပြောတဲ့စကားကြီးအမှန်နေလို့ပဲသဘောထားလိုက်။ဧစေဓမ္မရပြီ။ချေမာကြီးကွာ။အာ။ဘာလီပဲပေါ့ဘာလား။ဘိုးချေမာကြီး။74ပါ။74ပါ။ဟိုဒီတော့ဘာကလေးကန်။ဟုတ်တယ်။ဟိုကောင်လည်းမို့ရေးကျောင်းလိုက်တော့ယူနဲ့အာကာနဲ့ရံဖြစ်နေကြ။အာကာကခုမှရွာသားကြီးကထွက်လာ။ဘာရိုင်းနေတော့ကျွန်တော်လည်းချစ်ကြတယ်တဲ့ကောင်မလေးကြီး။ဆိုင်းအောင်ပါနော်။ဟုတ်တယ်။မိမလေးကွာနေတယ်ဆိုညာကောင်မလေးနဲ့သွားတွေ့ထားနေတယ်ဒီမှာ။ဒီဘလော့ဒီဘလော့ပြန်သွားပါနော်။နားပါရဲ့အဲ့လိုမျိုးပြန်တယ်။ဘလော့ကလည်းတော့မဟုတ်သောကျွားနောက်ကပြောင်းပါမယ်။ဟုတ်ဘလော့သူဘလော့ပဲရေးခေါင်းကဘလော့လေး။အေးမင်းဟုတ်လဲဟုတ်တယ်နောက်ပိုင်းအေးနားမနေနဲ့ဘာမှမပါဘူး။ဟုတ်။မင်းညာတော့ရေးတော့ပါတယ်။ခင်ဗျာမိမကြတော့မမမမဟောကြအချစ်ဆုံးချစ်ဆုံးတယ်။ချစ်ဆုံးမိမ။တဲလေးတဲ့။ဝါထမင်းရတော့ဒုံနဲ့သားပါလေ။တမင်းရတော့ဒုံနဲ့သားပါလေ။မိပြီကွာ။ဟုတ်ပါဘူး။အိတ်ဖိုးပြစ်သွားပြီနော်အိတ်ဖိုးကွင်းချင်းသွားပြီခေါချိုးကျောင်းသားဘက်ကခေါချိုးရပြီရပြီရလက်ရောင်လက်လက်ကရအဲကိုကိုတန့်ရေကျွန်တော်ဆဲတာပြိတ္တတွေဆဲတာမဟုတ်ချီမာကြီးကိုဆဲနော်ချီမာကြီးကပြောမနာဆိုမနာလေးပို့ပါ sorry ပါပတန်ကဲမဝင်သေးဘူးလားတဲ့ဟုတ်ကဲ့ပါပတန်ကတော့မဝင်သေးပါဘူးပြန်နော်ပတန်အဲ့လိုအပရရလိမ့်မလေးရအပတော့လူလေးကြည့်ပါရဲ့နော်လိမ့်မလေးမင်းသေချာတော့နော်မထောင်းရင်ငါဓာတ်ပုံတွေလိုင်းပေါ်မှာတင်ပြမှာငါလုံးမဒီကြောဘယ်လောင်းလဲတဲ့ကြောင်းပြလောင်းမလို့တဲ့အဲ့ဒါမှမလောင်းလောင်းရလည်းပတ်သက်မရှိဘူးရက်နေရက်နေเอ้ยเอ้ยเล่มาเลยฮอบี้อ๋อเล่มาเลยอ่ะเมญญานะเมโทดได้ไล่ล่ะดูแล้วโทดได้ไล่ล่ะไอ้โฟอ่ะเนาะคอมเมนต์2000หน่ากันมุโลล่ะแหละโยโยเลิกล่ะดีไปยกเองมินโนเตียว5เล่มซื้อได้มั้ยนายเตียว10เล่มเนี่ยตั้งดิอ่ะซื้อได้ป่ะครับเนี่ยเอ้ยโฟอ่ะเนี่ยเนาะเว้ยกอดเลยอ่ะบ่ว่ะโอ้ไอ้บ่าเนาะจ่อบาดิอ่ะโอ้ยเลิกด่าดิบ่ย้อนเองเตียง5เส้นนี่ซื้อได้มั้ยนายเองเตียง10เส้นนี่ซื้อได้มั้ยยันนี่ยันนี่ไม่ลงเลยยันนี่มีบีดิอ่ะมีบีวะมาล่ะโอเคเฮ้ยเฮ้ยดิด่าโอ้โหว่ะเลยนั่นลงสิไปกว่าชาล่ะไม่ยามเลยเฮ้ยๆเล่ญาจ่ายเม้นบုံนี่ก็เต็มมันโหยังสวยเกมไม่ถูกเลยสวยเปลี่ยนล้วอยู่ว่าล่ะไม่ดีดีกองไม่ใช่เหรอเจ้าน้องมาสรอะมาดีกองเลือดสึกโชวายเนี่ยยกมาตริยาดาอะมาส่งผุบไปได้ป่ะเลยเออเราโชวายเนี่ยมาเปี่ยวเลยสู้ပြောดาชินอั้มไลด์อ่ะเอ้ยเล่มากองเนี่ยเล่มากองเนี่ยก็โกมันลูกดีไดนาทองนี่กูတော့ไอ้นามมันเปลี่ยนไหนเนาะสวยป่ะเนาะไอ้โฟอ่ะไอ้โฟอ่ะแล้วลงไปตั้วพี่รออเสรีไม่ปาดีเลยเปียโดบองเสร่าเสร่าพี่บ่ยาดิยาดิไอ้บ่าเนาะอำมาลงนี่จ้ะตะจาลิพี่อ่ะตะเลยอ่ะโดบาเนี่ยเลยครับเดี๋ยวตะมัดตะมัดยาอยู่ป่ะเดี๋ยวๆต่ออีกซะเว้ยเดี๋ยวน่ะเฮ้ยอันนี้ยันนี่ยันนี่ยาบีกว่าว่าเอเสยาบีเล่มมายาบีใช่มั้ยยันนี่เนี่ยตัวเสียชิ้นนึงไม่มีอ่ะดูเลยเนี่ย
ဟုတ်တယ်ကိုယ်တိုက်ရမျိုးမျိုးပြောနေရလေကိုယ်စိတ်ကမရမရှင်ပြောနေရကျွန်တော်တို့ကဟာဟာဘယ်ပေါ့စားပဲချိန်ပါဘာမလေးတော်ကြီးလာတာပြောတာကိုယ်စိတ်ကမတွေ့မရှင်မပြောဘူးလေစိတ်ကမတွေ့ရားဒီကောင်မလေးပါပဲဟိုက်ပါနော်ဟာလို့ပါညာအဲ့ပုံစံမျိုးကိုယ်တိုက်နော်ရနေရနေဟုတ်ကဲ့ဒီနေ့ကိုဟာဒီနေ့ကို484 啊เนาะยอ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 มนุบัวตะนาเลยไลฟ์บัวจี้ไปแล้วพองด้วยออกมางาโลโลอเปียมันติ้งเตียเนี่ยไก่ไปแล้วมันไม่ต้องไหนไอ้มาดาเวบโหลกะเล้งมาเลโลขอเลยเนาะเล็ดยาเย็ดดิเป็ดเตียเนี่ยดูดิล่ะเราแล้วจ้ะเมงลาส่องเนาะมาเย็ดเสร็จเด้อลูกအဲ့လိုမင်းနဲ့ဘာကိုရက်ဆက်တာလဲလို့ပြန်တော့လည်းရက်နေရှုံးမှာပေါ့ဟုတ်ပါလေနော်ရက်နေရက်နေဟာခီးပြားတွေနေမမီဘူးပါမင်းကမီး84 84နော်ဟုတ်တယ်တော်ကြီးကစားနေနေသူဖုန်းကြီးဝတ်ထားတော့အားလေးပြတ်တယ်နော်ငဏိတာမစားရတော့လေဟေးအဲ့ဒါပဲပေါ့ချီမာကြီးချီမာနော်မင်းချီမာကြီးနဲ့ကြလို့ထုတ်တော့ကြရကွာခေါ်ရတော့ဘယ်လိုရှိလဲဘယ်လိုရှိလဲငါနားလေးလို့တော့မဟုတ်တာလေဘုဘကကြီးတသိမ်းတော့ဒါတော့မလို့ဝန္ဒနာပါလို့ကျန်မလုံးလေရက်နေလားဘယ်ထိုးလို့ဘယ်ထိုးဖိုးပါအဲ့ဖိုးပါရက်နေဖိုးပါကွေးမဲကွေးမဲကျွန်တော်နားလေးလို့တော့မဟုတ်ဘုဘကကြီးတသိမ်းတော့လို့ကျွန်တော်အပြောပြီးတော့ဝန္ဒနာပါလို့ပါကျေးဇူးပါအဲ့လိုတတိပေးတဲ့အတွက你看这个垃圾表也这么深的感觉了这都帮爷爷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 哇嘞啊拉比你不要别了你没有往里哎呦啊这样这样明天没有等一下说来这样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 别那么看吧别那都是不能的我一看那把的这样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 这ဒီလည်းပြည်ရဟုတ်တယ်။ကျောင်းသားရတလီပြန်မင်းလို့ဒီမဲ့ကအပင်နေတာကျောင်းသား။ဒါလည်းမကက်ဘူးလားတဲ့။မကက်တော့ပြန်တော့သူစပေါ်လိုက်ဒီဝိုင်ခံသွားရပါဗျာ။ကျောင်းတော့ပွဲတွေပြောင်းနေတယ်တဲ့နော်။သူကကနာပွဲတွေမခေါ်လို့ပါ။သူက DJ လွားပြင်နေဗျာနော်။ Cable Block DJ လွားဟာ။အော်ပြန်လေးတော့ပါအမလေး။အဲ့ပလဲလောက်ဆုံးပြလာရလို့ပလဲ။ဘောအိပ်ပါဘောအိပ်ပါနည်းနည်းအပင်းကောင်းမှလားမသိဘူး तू တလီပြန်ဆွဲလို့ရတယ် तू ဘက်ကဆိုပြီဒေးမီမီလိုက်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 ဝင်လာပါဟေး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 လေးလေးမင်းဘော်ဒီပတင်တော့ရောဟဲ့ရပြန်ဆော့လား5အိပ်ပါနော်နောက်ကရှောင်းဝေးပါမင်းဝင်လိုက်လိုက်ဟာအဲ့ဒီလာရအမတ်တွေတော့ဟိုဘက်ကပြန်ကားတော့မှာရက်နေတော့ရဟေးဟေးနေမလေးဖြစ်သွားရနော်နေမရနေမမင်းပုံနေမတင်တော့ဒီမှာတော့โอเคဟာကြောက်ရက်ဝင်ကြောက်ကြီးနေတယ်ဟာလေးဘိုးဒီဘွားပြီးဟောတဲ့ဝဲရှင်ရောခိုက်ကလေးရကဘိုးနေပေါ်တာနှစ်ဆလာတည်းရတဘွားဟုတ်ဟုတ်တယ်လေးမကမတက်တော့ဘူးသူတက်သွားပြီရနော်တော်သေးကိုပြင်မပြောပါနဲ့ဘုန်းကြီးဝင်းနဲ့တော့ငါရဲ့တီတီညနေသားမစားခဲ့ရဘူးပြန်နော်ခေါက်ဆွဲကြော်နေပဲစားတာခင်မစားဘူးကျောင်းသားတို့နှစ်ပွဲပြည့်နိုင်စူးချမယ်တဲ့ကိုအစကားတယောက်ချင်းမကြောက်ဘူးလားနှစ်ပွဲလုံးနိုင်ပြောတာရပြီရပြီအာမော်လေးမင်းကပဲကနေလိုက်ဒီလားဟဲ့တော်သေးကျောင်းသားနှစ်ပွဲနဲ့စူးချမယ်ဟာမျိုးไอ้สิบาเนาะไอ้สิบาไปคนน่ะไปบาอ่ะจ้องแล้วแหละอาเป้กว่าเอาละสุขะมาเอซี่พอแล้วหมดว่ะหัวทําไม่ได้ทําไม่ได้เฮ้ยเฮ้ยเฮ้ยยาเที่ยวยาเลยเลยวะเอาไว้เอาพอไว้เอาพอไว้ขอจริงๆขอดีแล้วว่ะโหลมาหยอลิ้นเจ็ดพี่หยอลิ้นเจ็ดดิขอดี
တော်ကြီးဒီပွဲတိုင်းတယောက်၁၀သိန်းတော့တကယ်၁၀သိန်းကြည့်ကြမှာမင်းတို့ဒီပေါက်တွေနေမင်းတို့တကယ်ပေးပါစစ်အိတ်ပါနော်တော်ကြီးတော်ကြီးလည်းဆယ်လို့မရဘူးတော်တော်ရင်းနဲ့လိမ့်မလေးကဘယ်သူကြည့်ရလဲပြန်တော့တော်လီ2-1ပေးအောင်မလားတောင်းလိုက်ရမလုပ်ပါနဲ့ကွာပေးပါပေးပါကြောက်လိုက်ပေးပါတော်တင်ဟာဟိုဟာညာလာကပေးပါညာခုံနေအကျင့်ရှိလို့အရန်ခုံသူကတော်ကူဟိုဟာ K block DJ လောပြင်နေတာချင်းမခတ်နိုင်တော့ပြင်နေတယ်စေးညာဝါညာရက်နေလိုက်တော့စေးစေးစေးအော်နည်းနည်းများတယ်ဒါပဲပေါ့ဒါပဲပေါ့အဲ့ဟုတ်တယ်ဟာပါရွတ်ပဲဟာไนท์ไนท์ไนท์วาจาเนาะจังไงลาเวดีมั้ยลาเวแล้วเปียยอมไม่เจ็บไม่ชะไปมั้ยจังนะเฉมายนี่อ่ะลาเวไปมั้ยไนท์สิบาเนาะตัวตัวกําลูรู้ว่าอุปยองกล้ามามากล้ายอกล่ะอกูเยอะอุปยองไม่ดีป่ะเราอุปยองไปอุปยองไปด้วยในเฉยจ้ะนี่ไม่ดีป่ะจนเราอ่ะตัวเยอะกูยีกูดาริโหจนไม่ดีป่ะจนติดอ่ะจนน้ํามันชื่อแต่กองมานี่ก็บลูเฉยไปอ่ะบลูเฉยไม่ดีหรอกล่ะเปียนเราอ่ะโหมาจังป๊าป๊าเราอ่ะไลน์เราไม่เซยอยู่เนาะยะไม่ใช่เลยตะดิลาเกล่ะไม่รู้ตูอ่ะไปกองนี่တကယ်ပြေးမလာလေ။ကြာ။ဒီနဲ့ဖုန်းညနဲ့ဆွတ်မှာနဲ့။ဖုန်းညနဲ့ကိုမင်းနဲ့ပြလိုက်။ဟုတ်ပါရဲ့များ။ကိုမင်းနဲ့ပြလိုက်။သူကမျိုးလေးနဲ့။ဟာမျိုးလေးနဲ့ကြောင်းတိုင်းနဲ့တူဝဲနဲ့ကွာ။ဟာမျိုးလေးကြောင်းနဲ့။ကောင်းလီတူဝဲ။ကောင်းလီတူဝဲနဲ့။ဒါရဲ့နော်။တဲစိန်ခေါ်လိုက်တာနော်လိုက်ထဲမှာ။ငါးပိနစ်ငါးပိနစ်။ဟာငါးပိနစ်တယ်ဟာ။အပြန်ရှူပါမေး။အပြန်ရှူ။ငါးပိနစ်ကိုပေးပါ။တကယ်ပြေးပါ။မင်းအချိန်ပြေးသေးလို့လားညာ။ပြေးကြီးတော့တယောက်၁၀သိန်းပြေးလို့လားဟာ။ပြောင်းတဲကြီးပြေးတာမပြေးတာမဟုတ်ဂုံပြူတာဒီကောင်းတွေ၁၀သိန်း။နော်။ဖြီးပေါက်တဲ့တိုင်းကြာရင်တကယ်ဂုံပြူပါ။ကိုကတော့ဂုံမပြူသေးဘူး။ဒီပေါက်တဲ့နေကြရင်ဒီဘက်နိုင်သွားတယ်ပုံပြမှာပြန်တော့စားပြန်ပြီးတော့ဟိုတဲကြီးဟိုတဲရောင်းပြမကြည့်တော့ဘူးတဲ့ပညာတွေကိုလေးစားလို့ပုံပြအဲကိုအောင်လေးကျွန်တော်ခွေးလဲမွေးနွားလဲမကြောင်းပြန်နော်အိုင်မာချေမာကြီးလို့ခေါ်တယ်ခွေးပဲမွေးနွားမကြောင်းပြန်နော်ပဲညာဓာတ်ပုံနေတင်မယ်မင်းတို့နှစ်ကောင်လုံးစစ်နိုင်ပါဆေရာဆေရာမိပါပြီမိပါပြီကြောက်ရလေလက်ပြုတ်ပဲလို့လက်ပြုတ်ပဲလို့မင်းတို့ကောင်တွေကလည်းဟာလို့ပဲနိုင်စစ်ပါနော်နိုင်စစ်ပါအဲ့ကရောင်းကကျောင်းကမေးမကအားပေးတာကျောင်းကမေးမကအားပေးတာရောက်တယ်လီပြန်မေးရ30ရှိတယ်ကျောင်းနဲ့ရေမန်းလေးလာဖို့ကျောင်းနဲ့ဟိုမှာလမ်းသိမ်းမရှိဘူးသူကယထာယထာမှောင်ကိုကြည့်ပါရမယ်ကျောင်းသားကကျောင်းသားကအားပေးမယ်မှောင်ကိုကြည့်ရမယ်မန်းလေးပြောလို့ရမယ်ဟဲ့ကောင်းတယ်ဟာဝင်တဲ့เอซเชมายีกว่าอย่าบาเล่เซบาเล่บาเล่เชมาเล่เดี๋ยวจ้องตา38เนี่ยตะลีไม่เป้งอ่ะดิเบลาเปลี่ยนอ้าไปมาเนาะกูเอกูตาเหมี่ยวเอ๋หว่าไฟเบอร์ลาแกเนาะกูไม่กูท้ากองเนี่ยกูไม่เอาบักออกอะไรบักออกอะไรไม่รู้ดิว่ะเยอะๆๆเฮ้ยๆๆเดี๋ยวกูจะไปเช็คซะแล้วเลยเนาะဒီတော့အချောက်ဖြစ်ဟေးဆက်လဲနိုင်ပါနော်အဲလောက်လာတော့သိ Sorry ပါကျွန်တော်တို့ခဏနေကျွန်တော်ကောင်မလေးကိုခေါ်ပါပေါ့ပီဇာသွားကြည့်လိုက်မယ်နော်ဟုတ်ကဲ့ပါကိုစိုးလေးတိတ်ခုတော့ပီဇာသွားကြည့်မယ်လို့အဲဒီကမစားနိုင်တဲ့လူတွေကျွန်တော်ဖုန်းဆက်လိုက်ကြပါနော်ကျွန်တော်ပါစင်နဲ့ပို့ပေးမယ်ကျွေးပါလေနော်ပီဇာကဟိုလမ်းမှာကားလေးနဲ့ရောက်နေတော့ရိုးရောက်တော့ကပီဇာတွေမဟုတ်တော့တကယ်ကိုရောင်း112တူလားဟုတ်လားပီဇာအော်112ပီဇာအစ်စ်အမေရိကန်ပီဇာအစ်စ်ကိုကျွေးမှာပါနော်7နိုင်ပါနော်မတော်တခေါက်ပီဇာကျွေးမှာမဟုတ်နော်7နိုင်ပါဟုတ်တယ်ကိုကျွေးတင်ကြရနော်ဒါပေမဲ့ပြန်တော့ရပါနော်ယထာကိုအမှောင်ဟိုစီးလို့ရတယ်7နိုင်လားဟုတ်လားကျွန်တော်အယူလက်မှတ်ပါတယ်ဗျတော်ကြီးဘာလို့မှဒီလုံးမဆိုင်ဘေးကိုဓာတ်ပုံနေတယ်မှာဒီညကြရဲ7 9 7ပါနော်ဒိုင်ရလဲကွာအမတ်လေးပါလေခိုးပေးတာမို့ဟိုဘကချင်းခန့်တယ်သူတို့အာရုံမရဘူးအမတ်ခိုးပေးလိုက်ဓမ္မလောက်ဒါလေလို့ချိန်ပါဘာမလုပ်တတ်တော့ဘာမလုပ်တတ်တော့ဘာမလုပ်တတ်တော့ဒါပဲလေဟေးကန်ဒေးဟေးကန်နေ7 9 ပါကိုတင်လို့စားပေး7
ဆက်ပါတယ်ခဏပေးရိုက်တဲ့ဘွားတွေကခဏပေးကိုဒီဘက်ကတော့လို့ကျွန်တော်တယောက်ချင်းမခက်ရဘူးနော်ခဏပေးငင်းလို့မဟုတ်ဘူးဟိုကကျင်းနေလို့တောင်းတရားရင်းလို့ရဟောလိမ့်မလေးတင်တော့မှန်လို့နောက်တစ်လုံးမကြည့်ရင်97မှာတေးပီဇာတော့စားမယ်ဒီဘက်ရှုံးရင်ရှုံးရင်နော်ပီဇာပဲကြည့်ပီဇာပီဇာလေးကွာငါလိုပဲဟုတ်လားငါပီဇာနဲ့ထွက်တာဒါပဲလို့ဟျောအေးအေးအေးဒါပဲလို့ချင်းမာကြီးလက်7ဘယ်ဆိုင်လေးကချင်းမကြီးကဟိုလုတ်ပြီးသားကြီးလေလက်7ဖြစ်သွားပြီဗျာနောက်ဟုတ်ပါရဲ့ဒါပထမပွဲပါနော်ဒီကဝင်ပြီးတော့ပြန်ကြတယ်အဲဘက်ပုံကညနှစ်ပုံရဲ့ခါလုတ်နော်ဘယ်ဆိုကြီးရမလဲโอเคกูจอดิเปลี่ยนล้อแล้วซื้อไว้มาตอดเลยเปียเนาะว่าล้อมีอ่ะมาว่ะ7มาละ7มากูจะงาละซวยได้งาดอกไปยောက်นี่มาใช่มั้ยล่ะงาเลยไปอ่ะป้ายป้ายนี่อยู่นะไม่ยောက်ไปต้องไปซื้อว่ะเว้ยๆๆอ่ะบลุกเลยมาก็ดีอ่ะบ่ก็โตสิกวยได้มาเลยสิจริงๆเตยได้มีก็ไม่ได้ก็ได้ว่ะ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 ก็ไม่
အဲ့လက်ပါကဲအမတ်စီတာနော်အမတ်စီတာနော်အမတ်တူရင်ဆွဲပြီးမယ်ရှင်မောင်းကားရင်ဖင်ကောင်းရတယ်ကြားတယ်လက်အိတ်ပါအေးအေးဒါပဲမဟုတ်ရိုက်ရုပ်ဆရာပါမာမဘီစီရဟာဘူးပြောရမလို့လက်ရပါဘူးလားဆိုင်နေတဲ့ပုံကြီးပဲလေပလာဇာမှာသွားဦးပဲလေပလာဇာမှာပလာဇာမှာလေဝေးပဲဆာမဲချင်းမောင်ကလည်းစီးလို့မရဘူးရတယ်40နှစ်သွားပြီမဟုတ်ဘူးရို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 းမစ္စတာဘယ်လိုဖက်တာ40နှစ်လဲရိုးရိုးဖက်တာပဲလို့ပြောမစ္စတာမစ္စတာဝေးလားမစ္စတာမဟုတ်လေ3000နိုင်ဝေးလားလို့
อ๋อไปอีกแล้วโหดิว่าไอ้นาเล่ซีบ่นี่โหนี่ก่อนจ้าไอ้บาแล้วไอ้บาสิเจ็บไปแล้วบาเสบิงก็ไปเอ้ยจะได้ไม่มาหมดอ่ะเวลาไอ้ลูกอิ่มจิได้เพิ่นน่ะเวลาไอ้ลูกกูอ่ะดีมาชิ้นเว้นมาลาซีลูกเห็นติ้งกระนั้นน่ะนี่ซีลูกไม่กล้าโคกุตัวอย่าลูกชิ้นเว้นนี่อ๋อตอดีอ่ะบ่กว่าไปเช็งมาอะนะไปได้ไอ้เกมนี่อ่ะนะติ้งโทตัวเลยครับไปซะไปกับบ่าวตาดิเสียมาเว้ย เล่มอ่ะฮ่าฮ่าชิมัยอ่ะดูล้มหมดเล่มมาเลยอยู่ในนั้นยมเมย์คุณน่ะตนายพี่ก็นี่แล้วยัดไปแล้วเปลี่ยนพี่แล้วโหว่าลงไล่เลยเนาะ แล้วไอ้บาเนาะไม่ทราบว่าดิเลยทําไมผัวดิวะดูเลยเอ่อโจนอกก็มาเลยอ่ะเบก็มาเลยดิ 1 2 3 4 5 6 7 8 9 10 เบเดียวก็ปะไปอ่ะมั้ยกูไม่รู้เลยกูอ่ะกวนตัวด้วยดิแบบมาเลยอังกฤษเลยรู้เลยเหรอรอบาพนักเว้ยไปไล่บาเดี๋ยวกูไม่ซินี่จ้าเด้กูซีดูเด้งจ้า ครับครับเตรียมหมดเจ็ดตลอดครับไม่แม้นครับเนี่ยเนาะครับกองมาเล็บปะดิเนี่ยเบกองมาเล็บปะมาเลยตัวเนี่ยเนี่ยเปาะปะนัมเบอร์3ล่ะนัมเบอร์4ล่ะซอยันฉี่ล่ะครับจ๋าเด้อีเซ่ขาวเนี่ยแหละถองได้เด้ขาวเนี่ยแหละถองได้เด้อะล่ะเล้งมาเลยลูกขอเด้ไอ้เล็บบาเนาะย่าเล้งมาเลยขาวเนี่ยถองไล่ตามล่ะเม เอาแกมาก็ไม่รู้เนาะโจยเองเลยอ่ะไปดูเปล่าเฮ้ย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 เ
Lần này mà nó thì đúng lý con hỏi đó đấy ông kia muốn tuyển nó không ạ ai cơ ai gì đi bên bu thế này à quê cô đi đâu mà qua mỹ nữ con này chị mày chết đi đi mấy má lì rồi, mấy má xeo vừa rồi, ai lo gì mà khổ, chỉ với chỉ là tôi lo gì khổ nè. Nãy là vợ. Đào về, quay lại, quay lại. Hey. Chả áp bà là. Con vợ mới mua được con vợ là. Tôi nãy là mà không nè, mẹ lại u đến giờ rồi. Em quý hữu đi cổng vào nhau không? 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 Quý hôm nay thôi, giờ nó sâu nó chín là xin lại toa luôn mà nhé. Cái con này là trông núi đi. Lên này mà, nó. Ê, yo, anh được bao tiền này? Mẹ này. À bên này là của mẹ này, cho nó ăn mà bị bệnh này, cái đó là mày. Nào, cái bao giờ ra làm gì à? Nào, nên đi đi mà mày. Cái gì chuyện này nó bỏ luôn nhỉ? Mình lấy đâu ra mà mua ngay? Đâu làm anh thay quý về mình lấy không rồi? Mình đâu ra làm gì? Không, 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 không,
လက်ဟောဟေးဟေးဟေးနေမလေးကွာလက်ဟောပါနော်ကဲကဲဘယ်သူယူမလဲ38နဲ့ညတတတတညညညယူမလားည38နဲ့ပြန်ကားမလို့လက်ဟောလေအမတ်တူလေဘယ်သူယူကြမလဲကွာရပြီရကောင်းနေလိုက်ဟာလူမခြေတော့ကဆွဲထားကြအမတ်တူကခေါ်ကားရတယ်အစ်ပဲပဲယူရတယ်။ဘာမလဲ။ငါတော်စင်မက်ကလက်အောပါနော်။တော်စင်မက်ကလေ။တောင်းတမပြန်ကား။ကောင်တောင်းတမပြန်လေလေ။မတူလည်းမတူ။ဒီမက်ကယူလိုက်ပါ။မရှိမင်းတော့။ဟော။ကြာ။ဘယ်မှာလဲယူလိုက်လဲကိုင်း။တော်စင်အကြောင်းသားဘက်ကပဲကိုရီးယားကြောင်းသား။ကြောင်းသားပြိသက်။ကြာတယ်။ထိုင်းမှာနေကကြောင်းသားပြိသက်။ပြောတာဒီကိုင်းတွေဝိုင်းတာ။ဒီနေ့မနေ့ကတော့ပြရတယ်များအားလုံး完了別多呀เนาะ老幾歲完了11班了你也要去去跑了你說昨天阿貝來了昨天เนาะကဆက်တယ်လို့ပါတယ်ပြိတ္တတွေအများကြီးရှိပါတယ်နော်ဒီပြိတ္တတွေမို့တော်စင်ဘက်ကကြီးပဲလောင်းလာကြတာဝမ်းလက်ပါအချိန်တော့ကြိုက်လို့မဟုတ်ပွဲရတယ်လက်ပါအပင်းနေတယ်ပေါက်ပေါက်ငင်းငင်းနေပါဗျာဟုတ်ကဲ့ပါဟုတ်ကဲ့ပြောခြေသားမှာဟိုလူကြိုက်တယ်ဒီလူကြိုက်တယ်လောင်းကြတာမို့တားမယ်ဆိုလို့လောင်းတယ်ရှုံးလဲရှုံးနိုင်ရင်လည်းနိုင်တယ်တာကြီးယူလိုက်ပါနော်11ကြိုက်ရင်ကြည့်မကြိုက်မကြည့်နဲ့တန်တရားပြည့်မကြည့်နဲ့တန်တရားမရှိရင်ကြည့်ပွဲကိုอีซี่กว่าเลยบิ้วเว้ยลูกมาบิ้วพาวเวลละผิดตัวบิเนาะกูมียิงคงตันเนี่ยออกซ้อมเปลี่ยนยกตาบิเอาเลยเนาะคะออนไลน์ก็อยู่ได้ด้วยโอ้สุยต้วยละสิก็ยีรู้ไม่ได้หรอกเนาะต้วยละบาคุณเนี่ยไม่ได้เลยแล้วมากาไล่ครับคุณเนี่ยก็ไม่ได้หรอกคุณเนี่ยก็ชงกันจ้าแล้วก็กาไล่อยู่สิเออกูเอาปะแต่นโหเว้ยไม่ไหนเลยจ้าจองตาอาบินเนี่ยโอเคป่ะโกยกุซายมิงลาวาโกยเวตามาอืมชมยุตตองเซมาเว้ยโอเคอาบินป่ะเนาะว้าဒီလိုဝင်နေတယ်ကွာဟုတ်လက်ဖြစ်သွားပြီဗျာရေစဲချတာလို့ဒီကလက်မရရှိသွားပြီဗျာနော်ဘယ်အောင်ထည့်ကွာစစ်ဆော့ပြီဗျာစိတ်မချောနဲ့လေကွာငါတို့ကတော့ point နေတိုင်းတော့ထိုင်အောင်စော့တယ်မောင်ကြီးရဲ့ဟာအော်ဒီကဘောကလည်းဟုတ်ပါနော်ဒီတိုင်းစိတ်မချောနဲ့ပါဘူးခုနပေးတော့တယ်ဖိုက်ကျင်မိုင်းလုံးမကြောက်ဘူးနော်ဘယ်လိုလဲဘယ်လိုထုံနှလုံးကောင်းတယ်မိလေးမိုင်းနော်ဝေဝါဒနာဆိုသိခါကျွန်တော်ကတော့ငွေနောက်ပဲလိုက်ပါလေဟုတ်ပါမင်္ဂလာနောက်ကိုလဲပပိုင်းနဲ့မနေနိုင်ဘူးကောင်းသားနိုင်ပါသေးတယ်ဒီကဲမှာမမတ်မှန်းလေလို့ကျွန်တော်တော်တင်ဘက်ကလောက်ပါဘာမှစိတ်ရော့တယ်မလို့လာလေရှုံးတာတော့လာပြန်ပါဘာတန်းဟုတ်ပါနိုင်မောင်းပေါ်လာနော်လိုက်တာလိုက်တာရအောင်လိုက်ပါလာပါဟိုကလေးသူကတော့အမှတ်တန်းဟုတ်ပါဗျာနော်လက်ဟုတ်ပါဂျူစင်းရင်ကျောင်းသားဘက်ကပြန်ယူမယ်ကွာမင်းတို့ဆယ်တန်းမင်းတို့နှစ်ယောက်ထဲတောင်ဆယ်တန်းနော်မင်းတို့ဘုမကနှစ်ယောက်ထဲတောင်ဆယ်တန်းမင်းတို့ကတော့မဆယ်နိုင်ဘူးမင်းတို့တော်တော်တုံးနေကောင်းလေဟုတ်လက်ပါနော်အဲ့ကြောင့်မို့လဲမင်းတို့ထိုင်းနေရ2 3နေပြေးတာမင်းတို့ကောင်းလေလောက်ချအေးစေးဘေးလို့အေးလို့ဆွဲလိုက်ရပွိုင်းလက်ဖြစ်သွားပြာနော်ပွားထဲလာတော့ဘူးပါနော်ကံဖြစ်သွားပြီပါနော်ဒီကြီးဒီလေးယူထားတာတသိမ့်မဟုတ်သိမ့်တရားယူထားတာနော်ပွားထဲပြီးတော့ဆင်းတော့ဟုတ်တယ်မင်းကပါအောင်ပါအောင်မိတဲ့ကောင်လေအဲ့လိုတင်းကားကလေးကိုနေဝင်ကားလုံးဟုတ်တယ်လေကျွန်တော်ညလုံးဝနာချင်းပြေလွားပါဆိုတော့ဒါလေးပဲလို့ W ကိုရေအားသာဖြစ်တဲ့မရှိချင်မကြီးကမကြည့်ရနဲ့အဲ့ဒါဆိုရင်တော့သူ့ကိုအားမပေးပါနဲ့အားသာဒါသားလေးလှုပ်တာချုံသေးဘူးအေးဟောအေးမင်းတို့ကဘာနဲ့တော့မိနေရဲကျောင်းသားတို့ကအင်းနေကြတဲ့အားတွေနဲ့မြလှုပ်လာတာမြမိလိုက်တာလို့ပဲလက်ပွိုက်ပါနော်ပြီးတော့ night fight open ဖို့လေးကြည့်ရမယ်နော်ဟုတ်တယ်ဘယ်မင်းပဲတော့လာတယ်လာရဲ့လေပါပြီးဝိုင်းတော့3 3 night fight ဟိုတစ်စော်ပြီးမလို့တဲ့ဆက်မယ်လို့ရက်3နဲ့ဆက်မယ်ကောင်လေးမွေးရပြီဟုတ်ပါဘူးဟော
ဟိုနဲ့လောမိလိုက်လာဟိုဟိုလာဝမ်ဝမ်ဟုတ်ဝမ်ပွိုင်းအော်ဟုတ်ပါဟျာတော်ရောဟုတ်ပါဟျာဟုတ်လားပွိုင်းလားပွိုင်းပါပွိုင်းပွိုင်းဟျာပွိုင်းရဘယ်တော့ရောက်သွားလဲငါမသိလိုက်ဘူးလို့ပါဝမ်ပွိုင်းပါဒုတာဘယ်ရောက်နေလဲမသိဘူးဗျာနော်ဘောတော့လာရဲ့တော့လို့ပွိုင်းပါအေးမင်းစုတောင်းတာမိုက်တယ်နော်ကျောင်းသားတို့ပိတ်ဆံရပြီကိုမင်းနိုင်ပါသေးတယ်ဆိုတော့ငါ့ကိုကျောင်းသားဘက်ကမအောင်ခိုင်းတယ်ဟာဘာလို့ဝဲလာလဲတသိမ့်မပြည့်မစည်းတော့ဘူးလေတနေ့ကဘာလိုက်ကြဘာလိုက်ကြဦးကမလိုက်ကြတော့နဲ့ဝဲခဲ့တယ်ငါကရှင်းတာလေဘာပါလဲလေဟာယူတော့ကျတော့ငါကဆိုတော့နှစ်ယောက်သမီးသားကို305ပဲကျွန်တော်လေတဲ့ဝမ်ပွိုင်ပါမိုက်ကဲဒီဖက်နဲ့လိုရင်နဲ့လူယူပါဦးကောไปก็แล้วกูเฮ้อ่ะตู้บ่มาล้อเนี่ยอ๋อเข้าล่ะจูบ่เออเข้าล่ะผมไม่อยากมาซื้อโหก็อ่ะอย่าอย่าไปด่าป่วยวันมาอะยะเนี่ยไม่ใส่มองกูอ่ะเมียมารู้สึกชิปไปตรงคงนะวันเกมมาแล้วเอาดิแกတော့လာဘူးလေတော့ပြောင်းရအောင်ပြောင်းရအောင်ဘာလဲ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 ဘာနော်နေဝတ်စင်နော်ဟုတ်ကဲ့ဒီနေ့သွားလေဘူးအဖေအဖေအလုံးစစ်တူမှာတော့တောင်းလာလေဘူးကဟမ်မေမန်ပွိုင်ပါနော်မိပြီအဲ့ဒါမိပြီဗောမိမလေးထွားရဲ့ဗျာနော်မလေးဒါပဲဗောပွိုင်ပါဟေးဟေးဟေးအဲ့ဒါလေးမြင့်ပေးဝေရအဲ့ဒါလေးမြင့်ပေးဝေခုနပေးရအဲ့ကောင်တော်တော်တော့ကပေးတယ်ခုနပေးရရင်တော့ကရောက်တယ်ငါတို့ရှစ်ပေးခိုင်းပို့ဆိုးတယ်အဲ့ဒါဘုန်းကပေးလာဘာကမှမလုပ်ဘူးနည်းနည်းနည်းမင်းလိုင်းလွန်းလည်းမလုပ်ဘူးငါလုံးမအဲ့ဒါမင်းတို့ကလည်းပိုက်ဆံမချီဘူးတော့ဟာလူတိုင်းကြီးရဟေးဟုတ်ပဲဗောဟုတ်ပဲဗောအော်ကြော်တယ်ဘုန်းကညနာစိတ်စိတ်ဒါပဲဗောလုံးမတော့ဘူးလုံးမလုံးမတော့လေအဲ့မှာအဲ့ဒီတော့စပြီးပေါ့လားဒီသားကြီးကဲတော့တလွာတော့ကုန်တာကွာကြီးချလိုက်တော့ရတာကွာဘာလဲမလားပို့ရပါဘယ်လိုလဲပုံကလည်းရတယ်မတည့်ဘူးပုံပွိုင်ကွာဒီတမားကြီးတက်လိုက်ပွိုင်တူပါရလာတော့မင်းမဟုတ်လားမင်းမလည်းတရားဘူးတရားဘူးဆိုရယ်ဘယ်လိုလဲလက်မလို့ပါဘာလို့လဲတရားဘူးတရားဘူးဂိမ်းပါဗျာဟုတ်ပါရဲ့ဒီကကြည့်ရခဲ့တယ်ဟာဒီအဲ့ကိုတိုင်းတော့မတင်လာတက်ကြည့်အောင်ဟုတ်ဟုတ်ဟာမြင်နေကုန်းသွားအောင်ပါဗျာဘယ်လိုအမှတ်ဖြစ်နေပြီဗျာလောမင်းမမမဆန်းတာမြင်နေတော့ဟုတ်ဟုတ်ဟာကြည့်လာရဘလူးတင်နေတယ်နော်ဟုတ်ကဲ့ဘာများလာလာရောက်ဆက်သွားပြီအစ်စိတော်တယ်မဟုတ်လေဒါလိုမှသောတယ်လုံးပြန်ပြီလို့အစ်စိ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 ဒီဝါတာကဒါဝါရေမလို့အောင်အနေထားလိုက်တော့ဝါတော်တယ်တော်တော်ကြီးကိုဖမ်းတော့ပါလို့တော်ကြီးကိုဖမ်းတော့ပါတကယ်ကြီးဦးစိမလို့ပါနဲ့ဦးစိရဲ့ပြောရတော်ကြီးတောင်းပါပါလေနော်အရှင်ဘုရားဟုတ်တယ်ဦးဒီလေးချိန်ကတည်းကချိန်ကတည်းကကြီးဟုတ်ကြာကြာတော့ပုံသွားပြီသူနာတာမလေးရဲ့မလို့ပါလဲအေရူမာအေရူမာမိကလာတော့ဦးဒီမလို့ပါနဲ့ဦးဒီအေးအဲ့လိုလေးလောက်ကဟေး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 ကျပ်ပါရောရဲ့လေလိုင်းမော်လေးသိတာဟိုကတသိန်းချက်လာပဲသူနာတာမလေးရဲ့သူနာတာမရဲ့မလုပ်ပါနဲ့ဟုတ်လားတော်ကြီးဒီမှာနေတရားတော့နော်ညဓာတ်ပုံနေမတည်ဘူးဓာတ်ချက်အောင်ပွားရအောင်အေးတုံးကြီးတာတုံးတော့
我这我我今天第二天了。妈妈，俺都没有电话。妈妈啦，电力啦。没拍了，那牛，你们好乖的呢。老板，老板，本身钱俺们提到了，没得讲。有两千币啊，没得讲。我没疯的，不落他们。好乖嘛。啊！都问那大妈的。要不要不要要？啊，不一样吧嘞，北京都不嘞，好不干，蛮的，不一样吧嘞。不一样，不干的起来。乖，好吧。哎，多少票？有，有，有，有。好乖吧？哎呀，没得别家的钱不给嘞。老弟，留下吧哈。倒霉了，我老看了，表现了。哎，这真该在那弄了，不要不要，我给掉进来。介绍。哎哎哎，有啊，嘉宾来了。我这边的。哦。哎呀，来了，来了，来了，兄弟啊，搞那杯吧，哎，喏。那空空那杯子里头，阿贝那个兄弟来了。哇，没几个，底下在底下来。好的。怪好吧？喏，光杯不老讲哦，不的没收。先把没收那样抽去。抽去玩不比，抽去玩不比。手机不老了，手机老了，手机在家里看的。好吧。哎对对，朋友，对对。给我那对呀，刚刚我几年来代表的。都那么老实啊？对呀，我怎么老实的？都那么老实。我不敢不一样了，因为怪好吧？原来你看你在屋里几多天了？好吧，玩几遍了？哦，老板，老板，老板。送了多少个币呀？喏，对面的，给我